စက်တင်ဘာလ29ရက်နေ့စနေနေ့ညပိုင်းမှာကစားကြမယ်ပွဲစဉ်ပွဲကောင်းများတွေကအနိုင်ကျင်းသေးစေမဲ့ရွေးချယ်မှု၃ပွဲအားလုံးပဲမင်္ဂလာပါကြော်ကြီးတဲ့ Master Facebook Page နဲ့ YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ကြော်ကြီးပဲဖြစ်ပါတယ်ဒါဒီနေ့မှာဆိုရင်တော့စနေနေ့ညဖြစ်တဲ့အတွက်ပွဲစဉ်တွေကတော့တော်တော်များများကစားကြမှာလည်းဖြစ်တယ်လိဆောင်ကပွဲစဉ်တွေကစားကြမယ်ပွဲစဉ်တော်တော်များများရှိပါတယ်အဲ့ဒီထဲကဒါပုံမှန်ရွေးချယ်ပေးနေကြတိုင်းကျွန်တော်ကအမြဲပြောပြပေးနေကြတိုင်းကျွန်တော်ရဲ့အကြိုက်ဆုံး၃ပွဲကိုဒါညီကိုတွေအတွက်ဒီနေ့မှာလည်းပဲရွေးချယ်ပေးသွားမှာဖြစ်ပါတယ်ဒါမနေ့ကရွေးချယ်မှုကတော့မနေ့က2ပွဲတည်းပေါ့ဗျာမနေ့က2ပွဲကဘိုင်ယန်မြူနစ်ဂိုးပေါ်ကတော့ပပတော့တဝက်တော့ကြခဲ့ပေါ့ဗျာ4-0ပြီးသွားဖြစ်တဲ့အတွက်4လုံး50ရှုံးဆိုတော့50တော့ကျသွားလိမ့်မယ်ဘော်ဒီကတော့စားရလိမ့်မယ်ဘိုင်ယန်မြူနစ်ဘော်ဒီနဲ့ဒါဂိုးပေါင်းအပေါ်ပေါ့ဗျာဘိုင်ယန်မြူနစ်ဘော်ဒီကိုတော့ကျွန်တော်ပပပဲပြောပြထားတာပါကျွန်တော်ရဲ့အကြိုက်ဆုံးကတော့ဂိုးပေါင်းအပေါ်ဆိုပြီးတော့ပြောတာဒါဂိုးပေါင်းအပေါ်ကတစ်ဖက်သက်သွင်းကို4-0နဲ့ပြီးသွားတဲ့အတွက်ဂိုးပေါင်းအပေါ်တဝက်ကျခဲ့တယ်။နေ့ဝါရာဘရီမင်တကိုးရမယ်ထင်တာဝါရာဘရီမင်တကိုးမှရမသွားတဲ့အတွက်ဂိုးပေါင်းကတော့ကျသွားခဲ့တယ်။ဒါပေမဲ့ကျွန်တော်တို့အက်စပန်ညိုကတော့စားခဲ့ရတယ်ဗျ။အက်စပန်ညိုကတော့စားခဲ့ရတယ်အဲ့တော့တရေပါပဲပေါ့မနေ့ကတော့ဒါရှုံးအမြတ်မထွက်ဘူးပေါ့ဗျာတရေပဲရှိတယ်ဒီနေ့မှာအကောင်းဆုံးအပိုင်နိုင်ဆုံးအဆင်ပြေဆုံးဖြစ်အောင်လို့အကောင်းဆုံးစူးစမ်းပေးပါမယ်။ Okay အဲ့တော့ဒါရွေးချယ်မှုလေးမစခင်ပြောနေကြအတိုင်းပဲဒါညီကိုတွေကျွန်တော်ရဲ့ YouTube Channel တို့ Facebook တို့ TikTok တို့ကိုလည်းပဲ Like and Follow မလုပ်ရသေးဘူးဆိုလို့ဆိုရင် Like and Follow လေးလုပ်ပေးကြပါအောင်ဗျ။ TikTok ကညီကိုတွေဆိုရင်လည်းပဲအပန်းမကြည့်ဘူးဆိုလို့ရှိရင်ကျွန်တော်ရဲ့အခု video လေးကိုဒါ copy link လေးယူပြီးတော့ဒါ share နှိပ်သွားဖို့လည်းတောင်းဆိုချင်ပါတယ်ဗျ။ Okay အဲ့တော့ဒါစပြီးတော့ကျွန်တော်ရွေးချယ်ပေးပါမယ်ဒီနေ့ကျွန်တော်ရွေးချယ်ထားတဲ့၃ပွဲကတော့ဒါ Premier League က2ပွဲနဲ့ Italy Serie A က1ပွဲပေါ့ဗျာကျွန်တော်3ပွဲရွေးပေးထားပါတယ် Premier League က1ပွဲကတော့မြန်မာစံတော်ချိန်8:30မိနစ်မှာကစားကြမယ် Crystal Palace နဲ့ Liverpool အသင်းတို့ရဲ့ပွဲစဉ်လေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီပွဲစဉ်မှာဆိုရင်တော့ဒါအဝေးကွင်း Liverpool ကတော့ level အရှုံးအထိကြေးပေးထားခဲ့ပြီးတော့ဂိုးပေါင်းဈေးက350စားအထိကိုကြေးကြောပေးထားတာဖြစ်ပါတယ်ဒါစတဲ့ကြီးအနေထားမှာဆိုလို့ရှိရင်လီဗာပူးအနေနဲ့တလုံး85ပြားတို့တလုံး35တလုံး85ပြားကနေတလုံး35ကနေပြီးတော့ကို level အရှုံးအထိကိုကြေးကတဖြည်းဖြည်းရော့ပြီးတော့ကျလာတာကိုတွေ့ရတယ်ပြီးတော့ဒီနှစ်သင်းလုံးက Premier League မှာဒါအခုအထိကို Premier League မှာရှုံးပွဲမရှိသေးတဲ့အသင်းနှစ်သင်းရဲ့ထိပ်တိုက်တွေ့ဆုံမှုလည်းဖြစ်တယ်ပဲလေလည်းပဲရှုံးဝဲရှိမထားသေးသလိုလီဗာပူးလည်းရှုံးဝဲရှိမထားသေးပါဘူးအဲ့တော့ဒီရှုံးဝဲမရှိတဲ့အသင်းနှစ်သင်းထိပ်တိုက်တွေ့ဆုံမှုဆိုတော့တသင်းပဲဒါဂူတကူထဲမှာကြားနှစ်ကောင်မအောင်မှုဆိုတဲ့အနေအထားမျိုးနဲ့ပဲတသင်းကဒါအကောင်းဆုံးပုံစံမျိုးနဲ့စွမ်းဆောင်နိုင်မယ်ဆိုလို့ရှိရင်Premier League ရဲ့လက်ရှိဒါပွဲစဉ်6အထိမှာဆိုလို့ရှိရင်ဆရာပေါ့ဗျာဆရာတစုလို့ဒါအစဉ်ပြေပြီးတော့ဆရာတစုလို့ဖြစ်အောင်လို့ဒီနေ့ပွဲစဉ်ကဆုံးဖြတ်ပေးမယ်အနေထားပေါ့အဲ့တော့ကျွန်တော်တို့နှစ်သင်းလုံးရဲ့လက်ရှိတင်းဖောင်အနေထားကိုကြည့်ရမယ်ဆိုလို့ရှိရင်ဒါလီဗာပူးကတော့လုံးဝအဆင်ပြေတဲ့ယာတီစပါပြီဆိုတဲ့ကကိုခုအချိန်အထိကိုရှုံးပွဲလုံးဝရှိမထားသေးဘူးအမှတ်ပေးမှာဆိုရင်လည်းပဲယာနှုံးပြည့်3မှတ်အပြည့်အဝရယူထားနိုင်တယ်လို့ချန်ပီယံလိမှာဆိုရင်လည်းပဲအက်တလက်တီကိုမက်ဒရစ်တို့လိုတကယ်ကစားရခက်ခဲစေတဲ့အသင်းမျိုးနဲ့တွေ့တဲ့အနေအထားမျိုးမှာလည်းအနိုင်ရလက်ရယူထားခဲ့တယ်ဒါပေမဲ့သူတို့တစ်ချက်ကြည့်ရမှာကဒီခရစ္စတယ်ပဲလီကလီဗာပူးနဲ့တွေ့တဲ့ပွဲစဉ်တိုင်းမှာတော်တော်လေးဒုက္ခပေးထားတာကိုတွေ့ရတယ်အများကြီးသွားကြည့်စရာမလိုဘူးဒီဟာဒီသူတို့ဒီ Premier League မစခင် Community Shield ကစားတဲ့အနေအထားမှာတော့မှပဲဒီ Crystal Palace က2-2ဆိုတဲ့ရလဒ်မျိုးနဲ့ penalty အဆုံးအဖြတ်နဲ့ကိုအနိုင်ယူပြီးတော့ကိုဒါလီဗာပူးအစောဆုံးရရှိမဲ့ဖလားရရှိမဲ့အခွင့်အရေးကိုနှောက်ယှက်ပြီးတော့သူတို့ကပဲယူသွားခဲ့တာပေါ့ဗျာအဲ့တော့ဒီနေ့မှာလည်းပဲ Crystal Palace ရဲ့အိမ်ဝင်းကနေပြီးတော့လီဗာပူးလိုအသင်းကိုဘယ်လိုမျိုးဒါနှောက်ယှက်တွေပေးသွားမလဲဆိုတော့စောင့်ကြည့်ရမယ်ဗျဒါပေမဲ့လက်ရှိ Crystal Palace ရဲ့လက်ရှိတင်းဖောင်အနေထားကလည်းတော်တော်လေးအဆင်ပြေပါတယ်Premier League 5ပွဲကစားထားတဲ့အနေအထားကို2ပွဲနိုင်ထားခဲ့တယ်3ပွဲတည်ရကြထားခဲ့တယ်ဒါရှုံးပွဲမရှိထားသေးဘူးပေါ့ယာဂိုးအနေအထားမှာ6ဂိုးပေးဂိုးကခံစစ်က2ဂိုးပဲပေးထားရတာဖြစ်တဲ့အတွက်တော်တော်လေးခံစစ်ကျစ်လက်တဲ့အနေအထားလို့တော့ယူဆလို့ရတယ်အဝေးကွင်းကစားမဲ့လီဗာပူးမှာကတော့သူတို့ရဲ့ဒါတိုက်စစ်ကစားသမားဖြစ်တဲ့ Ekitiki ကတော့ပြီးခဲ့တဲ့ပွဲစဉ်တုန်းကအင်ဂျီတွေချွတ်ပြီးတော့အောင်ပွဲခံပြီးတော့ဒါနဝတနီနဲ့ထွက်ထားရတာဖြစ်တဲ့အတွက်ဒီပွဲစဉ်မှာတော့လွဲချော်လိမ့်မယ်ဒါပေမဲ့သူတို့ရဲ့တိုက်စစ်ပိုင်းကိုဒီနေ့ရာသီကမှတကယ်ကိုဈေးကြီးတွေပေးသုံးထားခဲ့တဲ့ဒီအလက်ဇန်နာအီဆက်ကဥဆောင်ပြီးတော့ပဲတိုက်စစ်ပိုင်းကိုထွက်လာခဲ့လိမ့်မယ်ဗျလီဗာပူးရဲ့တိုက်စစ်ကတော့လုံးဝမယုံကြည်စရာမလိုဘူးပွဲစဉ်တိုင်းမှာလည်းပဲခြေစွမ်းပြပြီးတော့ကစားနေတဲ့ကစားသမားတွေတိုက်စစ်ခံစစ်ကွင်းလေလုံးဝမျှတတယ်တိုက်စစ်မှာဆိုရင်စာလက်ရှိမယ်ဂပ်ပိုရှိမယ်ဒီနေ့သူတို့သုံးလာနိုင်တဲ့အနေအထားပေါ့ပြီးတော့အထောင်တိုက်စစ်မှာဆိုကျွန်တော်စောစောပြောတဲ့အလက်ဇန်နာအီဆက်ပေါ့ဒီလိုပုံစံမျိုးတွေနဲ့ပဲသုံးပြီးတော့ထွက်လာလိမ့်မယ်အဲ့တော့ပထမပွဲစဉ်တွေမှာဘယ်လိုပဲ
community ရှိကစားခဲ့တဲ့ပွဲစဉ်တွေမှာရှုံးပွဲကြုံတွေ့ရစီအောင်တော့ဒါအဲ့ဒီပွဲစဉ်တုန်းကဆိုရင်နောက်ကျဂိုးနဲ့မထင်မဖက်နဲ့ပေးပြီးတော့ကိုဒီညီကိုတွေကြည့်ရဲ့ညီကိုတွေဆိုသိမှာပေါ့နောက်ကျဂိုးနဲ့ပဲဒါပေးခဲ့ရပြီးတော့သူတို့တရေကြပြီးတော့ penalty အထိရောက်သွားခဲ့တာပေါ့ဒါပထမပိုင်းမှာကစားပုံရောဒါခြေစွမ်းပိုင်းတွေရောလုံးဝအသာစီးနဲ့ပဲကစားထားတာကိုတွေ့ရတယ်အဲ့တော့ဒီနေ့မှာလည်းလီဗာပူးကရှုံးပွဲမရှိဆိုတဲ့အနေအထားမျိုးနဲ့ရမှတ်3မှတ်အမြဲတမ်းဒီချန်ပီယံခြေစွမ်းမျိုးနဲ့ကိုကစားပြီးတော့အနိုင်ရယူသွားပါလိမ့်မယ်သူ့ဘာသူဒါစတဲ့ကြေးကနေပြီးတဖြည်းဖြည်းချင်းကြေးကျလာတဲ့ဆိုကာမှဆိုရောလက်ရှိခြေစွမ်းအရာဆိုရင်တော့လီဗာပူးကိုမယုံဘူးကွာဒီတရေရလက်မျောမှန်းပြီးတော့အင်ရှင်ကပဲဘက်ကန်ပြီးတော့နေမယ်ဆိုပြီးလို့ဆိုရင်တော်တော်လေးအန်တရများပါတယ်လီဗာပူးရဲ့တိုက်စစ်ပိုင်းကတလုံးဆိုရင်တလုံးဆိုသလောက်ထိထိမိမိနဲ့ကိုတကယ်ကိုကစားတတ်တဲ့တိုက်စစ်ပိုင်းကိုပိုင်ဆိုင်ထားနိုင်ခဲ့တယ်ကွင်းလဲသွားကြည့်မလားခံစစ်ပိုင်းကိုသွားကြည့်မလားလုံးဝအဆင်ပြေထားတာကိုတွေ့ရတယ်ခံစစ်ပိုင်းပထမပိုင်းပွဲစဉ်တွေမှာအဆင်မပြေဖြစ်ခဲ့ပေမဲ့အခုနောက်ပိုင်းမှာပြန်ပြီးတော့အကောင်းဆုံးတော့ဒါအဆင်ပြေထားခဲ့တာကိုတွေ့ရပါတယ်အဲ့တော့ဒီနေ့ပွဲစဉ်ကကျွန်တော်တို့ level အရှုံးမဲ့ပေးထားတဲ့ကြေးမကြိုက်ဘူးဆိုပြီးတော့တရေတစ်ပေါက်ကိုမျောလင့်ပြီးတော့အိမ်ဝင်းကိုယုံကိုပြီးတော့သွားနေလို့မရတဲ့အနေအထားပါကျွန်တော်တို့ဒီလိုသွားနေရမယ်ဆိုရင်မိနစ်60လုံးဒါစိုးရိမ်စိတ်ကြီးနဲ့ကိုကြည့်ပြီးတော့နေရမယ်အနေအထားရှိတဲ့အတွက်ကျွန်တော်ကတော့မိနစ်60လုံးမှာစိတ်တော့ကတွေများပြီးတော့မကြည့်ချင်ဘူး AACC အပေါ်ကပဲဒါ level အပြည့်ရှုံးဆိုပြီးတော့အသင်းနိုင်ပြီဆိုလို့ရှိရင်ကိုပါကြေးအပြည့်အဝစားရမယ်ဖြစ်တဲ့အတွက်ဒါလီဗာပူးရဲ့ body ကိုပဲရွေးချယ်ပေးချင်ပါတယ်ပြီးတော့ဒီနှစ်သင်းလုံးကဒါဒီပွဲစဉ်ပြီးလို့ရှိရင်ဥရောပပွဲစဉ်တွေကစားဖို့လည်းရှိပါတယ်လီဗာပူးအသင်းကတော့ဒါဒီပွဲစဉ်ပြီးပြီဆိုလို့ရှိရင်ဒါအောက်တိုဘာ1ရက်နေ့မှာဂလာတာဆာရေးကိုအဝေးကွင်းကနေပြီးတော့ချန်ပီယံလိသွားပြီးတော့ကစားစရာရှိတယ်ပွဲကတော့အရန်ကြီးတော့ကတ်နေပြီဒါပေမဲ့ဒီပွဲစဉ်ကလည်းပဲသူတို့ကစားသမားတွေဒါအကောင်းဆုံးကစားသမားတွေကိုပဲထုတ်ပြီးတော့ပဲသုံးလာအောင်ပါပဲသူ့မှာကစားသမားအင်အားပိုင်းကလည်းတော်တော်လေးဒါရှိတယ်ဗျာအဲ့တော့ဒီပွဲစဉ်ကိုလည်းအချင်းတွေပေါက်3မှတ်အပြည့်အဝအနိုင်ယူပြီးတော့ကစားမှာပဲဒီ Crystal Palace ကလည်းပဲဒီပွဲစဉ်ပြီးလို့ဆိုရင်သူတို့ Conference League ပွဲစဉ်တစ်ပွဲကစားစရာရှိပါတယ်အဲ့ဒီပွဲစဉ်ကတော့သူတို့ Dynamo Kiev နဲ့ကိုအောက်တိုဘာ2ရက်နေ့မှာအဝေးကွင်းပဲသွားပြီးတော့ကစားရမှာပါဗျအဲ့တော့ဒီနှစ်သင်းလုံးကတော့ဥရောပပွဲစဉ်ကစားရမှာပဲဒါလူချန်မယ်ဆိုရင်ဒီလီဗာပူးကလူချန်ပြီးတော့ကစားမယ်ဆိုလဲဒီ Crystal Palace ကလည်းပဲနောက်ထပ်ပွဲစဉ်ကဒီဥရောပပွဲစဉ်ကနီးတာဖြစ်တဲ့အတွက်နှစ်သင်းလုံးဥရောပပွဲစဉ်ကစားရမယ် PR တော့ရှိရဒါပေမဲ့ဒီနေ့ပွဲစဉ်ကကျွန်တော်စောစောကပြောသလိုပဲ Crystal Palace ကိုတရေတစ်ပေါက်မှန်းပြီးတော့မယုံချင်ဘူးဗျလီဗာပူးကိုပဲလီဗာပူးရဲ့တိုက်စစ်ကလည်းရာသီစပါပြီဆိုတော့လှုပ်ပြထားတဲ့စွမ်းရည်တွေကမယုံကြည်စရာအကြောင်းမရှိတဲ့အတွက်ကျွန်တော်လီဗာပူးရဲ့ body ကိုရွေးချယ်ပေးခြင်းဖြစ်ပါတယ်ပထမဆုံးရွေးချယ်မှုကတော့လီဗာပူးရဲ့ body ပါဗျโอเคဒုတိယမြောက်ပွဲစဉ်တစ်ပွဲကတော့ Premier League ကပွဲစဉ်ပဲဖြစ်တယ်မြန်မာစံတော်ချိန်17နာရီမှာကစားကြမယ် Nottingham Forest နဲ့ Sunderland အသင်းတို့ရဲ့ပွဲစဉ်လေးကိုပြောပြပေးမှာဖြစ်ပါတယ်ဒီပွဲစဉ်မှာဆိုရင်တော့ Asian Nottingham Forest အသင်းကတော့တလုံး90စားအထိကိုကြေးကြောပေးထားခဲ့ပြီးတော့ဂိုးပေါင်းစင်းမှာဆိုရင်လည်း3လုံး90စားအထိကိုကြေးဖွင့်ထားတာကိုတွေ့ရပါတယ်โอเคအဲ့တော့ဒီနှစ်သင်းရဲ့လက်ရှိအနေအထားတွေကိုတစ်ချက်ကြည့်ရမယ်ဗျာနှစ်သင်းရဲ့လက်ရှိအနေအထားမှာဆိုရင် Asian Nottingham Forest အသင်းကတော့ဒီယာဒီမှာအဖွင့်ပွဲတာထွက်မှာဒါ Bradford City အသင်းကိုအပြတ်အသတ်နိုင်ရယူခဲ့တဲ့နောက်ပိုင်းမှာတော်တော်အခြေအနေဆိုးရွားလာတာကိုတွေ့ရတယ်သူတို့အသင်းရဲ့ဒါမနစ်ကယာဒီမှာတကယ်ကိုတောက်ပပြီးတော့ကိုအဆင်ပြေအောင်ပြုလုပ်ပေးထားခဲ့တဲ့ဒါသူတို့ရဲ့မန်နေဂျာဖြစ်တဲ့နူနိုဆန်တိုကိုဒါထုတ်ပယ်ခဲ့ပြီးတော့စပါးကထုတ်ပယ်ထားခဲ့တဲ့ပိုစတီဂလူးနဲ့ပြန်ပြီးတော့နီးပြအပြောင်းလဲလှုပ်ပြီးတော့ကိုပြန်ကစားထားတဲ့အနေအထားမှာလည်းပဲလုံးဝအဆင်ပြေထားတာကိုမတွေ့ရပါဘူးဒါရှုံးပွဲတွေနဲ့တရေပွဲတွေနဲ့နိုင်ပွဲရလက်မကြုံနိုင်ပွဲရလက်မရဘဲနဲ့ကိုဇက်တိုက်ကြုံတွေ့ထားခဲ့ရတာကိုတွေ့ရပါတယ်ဆန်နာလန်အသင်းကတော့လက်ရှိတင်းဖောင်အနေထားကဆန်နာလန်လိုအသင်းမျိုးနဲ့လက်ရှိဒီ Premier League မှာလှုပ်ပြနိုင်တဲ့အနေအထားကတော်တော်လေးချီးကျူးစရာကောင်းတယ်နောက်ဆုံးကစားခဲ့တဲ့ပွဲစဉ်တုန်းကဆိုလို့ရှိရင် Aston Villa လိုအသင်းမျိုးကို30မိနစ်30ကျော်ရဲကအနီကတ်တစ်ယောက်ထွက်ပြီးတော့တစ်ယောက်ရော့နဲ့ကစားခဲ့တဲ့အနေအထားကိုဥဆောင်ကိုအစောပိုင်းပေးခဲ့ရပေမဲ့တယောက်ရော့နဲ့ကိုပြန်လိုက်ပြီးတော့1-1တရေကြပြီးတော့ကိုဒါတမှတ်ခွဲပြီးတော့အမှတ်ရယူထားနိုင်တဲ့အနေအထားကတော့လုံးဝချီးကျူးစရာပဲပွဲစဉ်တောက်လျှောက်တိုင်းမှာလည်းပဲလုံးဝအဆင်ပြေခဲ့တယ်အိမ်ကွင်းမှာ Bradford City ကိုဒါ 2-1 ဆိုပြီးနိုင်ခဲ့တယ်စောစောကပြောခဲ့တဲ့ Crystal Palace လိုအသင်းမျိုးကိုဒါအဝေးကွင်းကနေပြီးတော့တရေကစားခဲ့တယ် Sunderland ရဲ့လက်ရှိတင်းဖောင်ကတကယ်ကိုချီးကျူးစရာပါအဲ့တော့ဒီနှစ်သင်းရဲ့ဒါလက်ရှိသူတို့ရဲ့တင်းဖောင်နေထားကိုခြုံငုံပြီးကြည့်ရမယ်ဆိုရင်တော့ဆန်နာလန်ကတော်တော်လေးအဆင်ပြေနေခဲ့ပြီးတော့ဒီ Nottingham Forest အသင်းကတော့ခံစစ်ပိုင်းပေါက်ပြဲနေတဲ့ပြဿနာကိုတော်တော်လေးရင်ဆိုင်ထားခဲ့ရတယ်
ဝက်ဆန်းတို့လိုအသင်းမျိုးတွေကိုဒါဝက်ဆန်းကတကယ်တိုက်စစ်ပိုင်းလုံးဝတော်တော်လေးအဆင်မပြေတဲ့အသင်းမှာဒီလိုအသင်းမျိုးကိုခံစစ်ပိုင်းက3ဂိုးအထိကိုအိမ်ကွင်းကနေပြီးတော့ဂိုးခွင့်ပြုပေးရတယ်။အာဆင်နယ်အသင်းကို3ဂိုးအထိကိုအဝေးကွင်းကဂိုးခွင့်ပြုပေးရတယ်။ပြီးတော့ဆွမ်စီးတို့လိုအသင်းမျိုးတွေကို3ဂိုးအထိခွင့်ပြုပေးရတယ်။အမှတ်ပေးနောက်ဆုံးကစားခဲ့တဲ့ဘန်လီနဲ့ပွဲစဉ်ဆိုရင်1-1တည်ကြခဲ့တယ်။နောက်ပြီးတော့ဒါအခုနောက်ဆုံးကစားခဲ့တဲ့ယူရိုပါလိပွဲစဉ်ဖြစ်တဲ့ဘတ်တစ်နဲ့ပွဲစဉ်မှာဆိုရင်လည်း2ဂိုးအထိကိုခံစစ်ပိုင်းကဂိုးပေးထားရတယ်ဗျ။အဲ့တော့ဒီနေ့မှာလည်းအိမ်ကွင်းဆိုပြီးတော့တလုံး90စားဆိုပြီးပြက်ပြက်တက်တက်ကြေးပေးထားတဲ့အနေအထားကတကယ်အောင်မဲ့ကြေးလို့တော့ယူဆခြင်းယူဆကောင်းယူဆလို့ရတယ်ဒါပေမဲ့ဆန်နာလန်ကလည်းပဲဂိုးသွင်းအားရှိတယ်တကယ်ကိုဆန်နာလန်ဆိုတဲ့အသင်းကလည်းပဲမာကျော်ချစ်လက်တဲ့အနေအထားရှိတယ်ချန်ပီယံရှစ်မှာဆိုရင်လည်းတကယ်ကိုလှုပ်ပြထားနိုင်တဲ့အသင်းတစ်သင်းဖြစ်တာကြောင့်ဒီနေ့မှာNottingham Forest ဂိုးရမယ်ဆိုရင်ဆန်နာလန်လည်းဂိုးရအောင်ပြန်ပြီးတော့စွမ်းဆောင်နိုင်တဲ့အရေးအချင်းအနေအထားတွေရှိတယ်ဒါကြောင့်မို့ကျွန်တော်ကတော့ဒီနေ့ပွဲမှာအဝေးကွင်းဖြစ်တဲ့ဆန်နာလန်ရဲ့ body ကိုပဲရွေးချယ်ပေးခြင်းပါတယ်ဆန်နာလန်လည်းပဲတကယ်ကိုတိုက်စစ်ပိုင်းကဂိုးရအောင်စွမ်းဆောင်နိုင်တဲ့အနေအထားရှိတယ်လို့Nottingham Forest အိမ်ကွင်းကလည်းပဲခံစစ်ပိုင်းကတော်တော်လေးပေါက်ပြဲနေတာဖြစ်တဲ့အတွက်ဒီနေ့ပွဲမှာကျင်းနေပေါက်ဆန်နာလန်ဒါမရှုံးနိုင်ဘူးလို့ယူဆပါတယ်တကိုးရှုံးသွားရင်တော့မှပဲဗျာတဝက်ပဲပေးရမှာဗျာတကယ်လို့များဒီ Nottingham Forest ကနိုင်မယ်ဆိုရင်တော့မှပဲ2ဂိုးပြတ်เสียအကြောင်းမရှိဘူးတဝက်ကတော့ရင်းပြီးတော့ပဲဒီဆန်နာလန်ရဲ့ body ကိုပဲရွေးချယ်ခြင်းပါတယ်ဗျโอเคနောက်ထပ်တပွဲကတော့ကျွန်တော် Italy Serie A ကိုသွားပါမယ်Italy Serie A ကမြန်မာစံတော်ချိန်10:30မိနစ်မှာကစားကြမယ် Juventus နဲ့ Atalanta ရဲ့ပွဲစဉ်လေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီပွဲစဉ်မှာဆိုရင်တော့ Asian Juventus အသင်းကတော့ level အပြည့်ရှုံးအထိကိုကြေးကြောပေးပြီးတော့ဂိုးပေါင်းဈေးမှာဆိုရင်နှလုံးအရှုံးအထိကိုကြေးကြောပေးဖွင့်လှစ်ထားတာကိုတွေ့ရပါတယ်โอเคအဲ့တော့ဒီနှစ်သင်းလုံးကဒါနောက်ဆုံးကစားခဲ့တဲ့ပွဲစဉ်တွေမှာဆိုရင်တော့ Juventus ကတော့ Verona တို့လိုအသင်းမျိုးတွေကိုအဝေးကွင်းကနေ1-1တရေဒါတမတ်ပဲရယူထားခဲ့ပြီးတော့Atalanta အသင်းကတော့ဒါနောက်ဆုံးပွဲစဉ်မှာ Torino ကိုအဝေးကွင်းကနေပြီးတော့ဂိုးပြက်ခြေပြက်နဲ့ကို Z3 ဆိုတဲ့ရလဒ်မျိုးနဲ့အနိုင်ယူထားတာကိုတွေ့ရပါတယ်ဒီနှစ်သင်းလုံးကဒီပွဲစဉ်ကစားပြီးရင်ဥရောပချန်ပီယံလိကစားစရာရှိပါသေးတယ်ဒီ Atalanta အသင်းဆိုလို့ဆိုရင်ဒါချန်ပီယံလိပထမ round 1မှာဆိုလို့ဆိုရင် PSG တို့လိုအသင်းမျိုးနဲ့တွေ့ထားပြီးတော့ 4C ဆိုပြီးတော့ဒါရှုံးနေထားတာကိုတွေ့ရပါတယ်။ Asian ကစားအမဲ့ Juventus အသင်းကတော့ဒါ Dortmund နဲ့ကို4-4ဆိုပြီးအိမ်ကွင်းကနေတည်ကြထားတာကိုတွေ့ရတယ်ဗျအဲ့တော့ဒီပွဲစဉ်ပြီးလို့ဆိုရင်ဒါချန်ပီယံလိပြန်ပြီးကစားရမှာရက်ကလည်းပဲအရန်ကြီးကတ်နေပြီအောက်တိုဘာ2ရက်နေ့ပြန်ပြီးတော့ဒီဂျူဗင်တက်ကစားရမှာဒီနေ့က29ရက်နေ့ဆိုတော့ဂျားထဲမှာ4ရက်လောက်ပဲဒါချန်ပီယံလိကစားဖို့ဂျားထဲမှာ4ရက်လောက်ပဲအချိန်ရှိတော့တယ်ဗျဒီညကစားမှာဆိုဂျားထဲမှာ4ရက်လောက်မရှိတော့ဘူးပေါ့2ရက်3ရက်စာလောက်ပဲရှိတော့မယ်ဒီပွဲစဉ်ကစားပြီးလို့အောက်တိုဘာ2ရက်နေ့မှာဒီဂျူဗင်တက်စ်ကဘီလာရီယဲကိုအဝေးကွင်းသွားပြီးတော့ကစားစရာရှိပါတယ်ဒါပထမပွဲစဉ်မှာလည်းပဲတည်ကြထားတာတမတ်ပဲရထားသေးတာဖြစ်တဲ့အတွက် Juventus တို့ဒီဘီလာရီရဲတို့လိုအသင်းမျိုးနဲ့တွေ့တဲ့အနေအထားမျိုးမှာရမှတ်3မှတ်အပြည့်အဝရအောင်နိုင်အောင်လို့စူးစမ်းအားထုတ်လာပါလိမ့်မယ်ပြီးတော့ဒါအဝေးကွင်းကစားရမယ့်ဒီ Atalanta အသင်းကတော့ပို့ပြီးတော့ဒီချန်ပီယံလိမှာအားဆိုင်ရမှာပေါ့ဘာလို့လဲဆိုတော့ပထမအကြော့မှာဂိုးပြတ်နဲ့ PSG တို့လိုအသင်းမျိုးကိုရှုံးထားတာဖြစ်တဲ့အတွက်ပို့ပြီးတော့အားဆိုင်ရမယ်အိမ်ကွင်းမှာဒါ30ရက်နေ့ပေါ့30ရက်နေ့သူကပို့ပြီးတော့ရက်ကတ်ပါသေးတယ်30ရက်နေ့ကိုClub Brugge ကို30ရက်နေ့မှာပြန်ပြီးတော့အကန်ကစားရမယ်ဗျ Club Brugge နဲ့ပွဲစဉ်ကိုလည်းသူလည်းအောင်စိုက်ပြီးတော့ဒါလာမှာပဲရက်ကအရန်ကြီးတော့မကွာတော့ဘူးဒါပေမဲ့ဒီနှစ်သင်းလုံးကလည်းပဲဒါအခုလက်ရှိအမှတ်ပေး၄ပွဲအထိကစားထားတဲ့အနေအထားကိုတသင်းမှရှုံးထားတာမရှိထားသေးပါဘူးဂျူဗင်တက်အသင်းဆိုရင်3ပွဲနိုင်ထားခဲ့တယ်တပွဲတည်ကြထားတယ်ဒါနောက်ဆုံးကစားခဲ့တဲ့ဗီရိုနာနဲ့ပွဲစဉ်တပွဲတည်ကြထားတာပေါ့ဒီအတလန်တာအသင်းကတော့2ပွဲနိုင်ထားခဲ့တယ်2ပွဲကတည်ကြထားတာကိုတွေ့ရပါတယ်ဒါရမှတ်ကဂျူဗင်တက်က10မှတ်ဒီအတလန်တာက10မှတ်ပေါ့ဗျာအဲ့တော့ဒီနှစ်သင်းလုံးရဲ့ဟတ်တူဟတ်တိုင်းမှာသွားကြည့်ရမယ်ဆိုလို့ဆိုရင်အတလန်တာကဂျူဗင်တက်ကိုတော်တော်လေးဒုက္ခပေးထားခဲ့တယ်အဝေးကွင်းပွဲစဉ်တိုင်းမှာလည်းဂျူဗင်တက်ကိုနောက်ဆုံးကစားခဲ့တဲ့5-6ပွဲအထိကိုရှုံးပွဲမကြုံတွေ့ထားခဲ့ရဘူးတရေတွေနိုင်ပွဲပုံစံမျိုးတွေနဲ့ပဲဒါရရှိထားတာကိုတွေ့ရတယ်အဲ့တော့ဒီနေ့မှလည်း level အရှုံးဆိုပြီးတော့ level အပြည့်ရှုံးဆိုပြီးဂျူဗင်တက်ကတော့ပြက်ပြက်တက်တက်ကြေးဖွင့်ရဲထားခဲ့တယ်ဒါပေမဲ့အတလန်တာမှာသူတို့ရဲ့တိုက်စစ်ကအားထားရတဲ့ဒီလွတ်မန်းတို့ဆိုလို့ရှိရင်ပြန်ပြီးတော့ပါဝင်လာနိုင်ခဲ့ပြီအတလန်တာရဲ့တိုက်စစ်ပိုင်းကလည်းတကယ်ကိုဂိုးမြူပါတယ်ယာဂိုးအနေထားကအတလန်တာကပိုတောင်များပါသေးတယ်ယာဂိုးဒီ Serie A မှာဆိုရင်6ဂိုးအထိကိုရထားတယ်ဒီဂျူဗင်တက်ဆိုရင်8ဂိုးအထိပဲရပါသေးတယ်အတလန်တာဒီ Serie A မှာယာဂိုးအများဆုံးအသင်းထဲမှာလက်ရှိအနေထားမှာပါဝင်ထားတယ်တိုက်စစ်ပိုင်းကလုံးဝအဆင်ပြေထားခဲ့တယ်ပေါ့ဗျာအဲ့တော့ဒီနေ့မှာလည်း level အရှုံးဆိုပြီးတော့ကြေးဖွင့်ထားတဲ့အနေအထားမျိုးမှာကျွန်တော်ကတော့ဒီပွဲစဉ်ကဂျူဗင်တက်အိမ်ကွင်းကနေပြီးတော့နိုင်ပွဲရလက်အပြည့်အဝဖော်ဆောင်နိုင်မဲ့ပွဲစဉ်မဟုတ်ဘူးလို့တော့ယူဆပါတယ်အဝေးကွင်းအတလန်တာလည်းပဲဂျူဗင်တက်ကိုနိုင်အောင်ပြန်ပြီးတော့ကစားနိုင်တဲ့တိုက်စစ်အစုအဖွဲ့ရှိတယ်ဂျူဗင်တက်ဂိုးရမယ်ဆိုရင်အတလန်တာလည်းဂိုးရအောင်စွမ်းဆောင်နိုင်တဲ့အနေအထားရှိတာဖြစ်တဲ့အတွက်ကျွန်တော်အဝေးကွင်းအတလန်တာရဲ့ body ကိုပဲယုံစားခြင်းပါတယ်ဗျလက်ရှိအနေအထားမှာအတလန်တာအသင်းကဒါလက်ရှိရမှတ်
ဒီ10မှတ်နဲ့ကိုအဆင့်9အထိကိုရောက်ထားခဲ့တယ်သူသာလက်ရှိဒီဂျူဗင်တက်ကိုအခြေအနေကောင်းလို့နိုင်ထားမယ်ဆိုလို့ဆိုရင်သူကဒါ1 to 4တွေကိုဝင်ထားခဲ့ပြီးတော့ချန်ပီယံလိမှာအပြည့်အဝအာရုံစိုက်နိုင်မှာဖြစ်တဲ့အတွက်ဒီနေ့ပွဲစဉ်ကိုလည်းအကောင်းဆုံးပုံစံမျိုးနဲ့အတလန်တာကစားပါလိမ့်မယ်ဗျ။ Okay အဲ့တော့ဒီနေ့ကကျွန်တော်ရွေးချယ်ပေးထားမှုတွေကတော့ဒီပထမဆုံးပရီးမီးယားလိပွဲစဉ်မှာဆိုလို့ရှိရင်လီဗာပူးရဲ့ body ကိုရွေးချယ်ပေးထားပါတယ်ဒုတိယမြောက်ကတော့ဆန်လာလန်ရဲ့ body ကိုရွေးချယ်ထားခဲ့ပြီးတော့တတိယပွဲစဉ်ကတော့ဒီအတလန်တာရဲ့ body ကိုရွေးချယ်ပေးထားခြင်းဖြစ်ပါတယ်သုံးပွဲပဲဒီနေ့မှာတော့ရွေးချယ်ပေးမှာပါကျွန်တော်ရဲ့ Telegram channel link မှာကတော့ဒီအခုပြောပြပေးတဲ့သုံးပွဲတွေမကဘူးတခြားအကြိုက်ပွဲစဉ်လေးတွေကိုလည်းပဲမောင်းတွဲအနေနဲ့လည်းတွဲပြီးကစားရအောင်လို့ကျွန်တော်တင်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်မို့ Telegram channel link ကို join နေဆိုရင်တော့ကျွန်တော်ရဲ့အခု video မှာ comment မှာဒါ Telegram channel link ချပေးထားပါမယ်copy ယူပြီးတော့သွားပြီးတော့ join နိုင်ပါတယ်အဲ့လိုမှမလုပ်တတ်ဘူးဆိုရင်လည်းပဲကျွန်တော်အခု video ရဲ့အောက်မှာချပေးထားတဲ့ Viber Telegram နံပါတ်တွေကိုဆက်သွယ်လာခဲ့ပြီးတော့ Telegram channel link လေးပေးပါဆိုပြီးတော့ပြောပါကျွန်တော် link ချပေးသွားမှာဖြစ်ပါတယ် Okay အဲ့တော့ဒီလောက်ပါပဲကစားကြတဲ့ညီကိုတွေအားလုံးလည်းအပေါင်းပြပြီးတော့ကိုလက်ဖြားမှာလည်းအမြဲတမ်းငွေတီးနိုင်ပါစေလို့လည်းဆုတောင်းပေးပါတယ်နောက်ပြီးတော့ကြော်ညာပေးချင်တာတခုရှိပါသေးတယ်ကျွန်တော်အမြဲတမ်းကြော်ညာပေးနေကြအတိုင်းဒါအခုကျွန်တော်ဗီဒီယိုကိုကြည့်နေတဲ့ညီကိုတွေ online betting ကစားခြင်းနဲ့ဆိုရင်တော့ကျွန်တော်စီမှာငွေရေးကြေးရေး 100% ယုံကြည်စိတ်ချစွာနဲ့လာရောက်အကောက်ဖွင့်စော်ကစားနိုင်ပါတယ်အကောက်ဖွင့်ပြီးမစော့ခြင်းဘူး online betting ကိုနားမလည်ဘူးကြေးတွေနားမလည်ဘူးခေါင်းရှုပ်မခံခြင်းဘူးဆိုတဲ့ညီကိုတွေအတွက်လည်းပဲကျွန်တော်အပြင်ကြေးဖွင့်ပေးထားပါတယ်အပြင်ကြေးကိုတော့ body အနေနဲ့စိတ်ကြိုက်ကစားနိုင်တယ်လို့မောင်းအနေနဲ့လည်းပဲ3သင်းကနေပြီးတော့4 5 8သင်းအထိကိုကစားနိုင်မှာလည်းဖြစ်ပါတယ်ကစ်ပေးဝေပေးနေနဲ့ငွေလွှဲပြီးတော့ကိုဒါနောက်နေ့မနက်မှာကိုယ့်ရဲ့နိုင်ကြေးတွေကိုပြန်ပြီးတော့ရှင်းလင်းပေးသွားမှာဖြစ်ပါတယ်ဗျထိုင်းရညီကိုတွေဆိုရင်လည်းထိုင်းဘက်နဲ့လာပြီးတော့ကစားလို့ရပါတယ် Okay အဲ့တော့ဒီလောက်ပါပဲYouTube channel တို့ TikTok တို့ကျွန်တော်ရဲ့ Facebook တို့ကိုလည်းပဲ like and subscribe မလုပ်ရသေးရင် like and subscribe လုပ်ခဲ့ဖို့လည်းတောင်းဆိုချင်ပါတယ်ဗျနောက်နေ့တနင်္ဂနွေနေ့ရဲ့ရွေးချယ်မှုနဲ့အတူပြန်လာပါမယ်ဟုတ်ကဲ့ကျွန်တော်ကတော့ကြော်ကြီးပါ